မကြမီကနိုင်ငံတော်အတိုင်ပင်ခံတဲ့ဘဏ်လုပ်ငန်းရှင်တွေနေပြီးတော့မှတွေ့တယ်လို့သိရပါတယ်။အဲ့တော့ဒီလိုတွေ့တဲ့အခါမှာဒီစည်းဝေးမှာဘဏ်လုပ်ငန်းနဲ့ပတ်သက်ပြီးတော့အစိုးရကနေပြီးတော့ဥစိတ်မောင်တို့လိုဘဏ်လုပ်ငန်းရှင်တွေကိုဘာတွေလုပ်ပေးစီခြင်းတယ်လို့သိခဲ့ရပါတယ်ရှင်။ဒီရွက်ချက်ကတော့နိုင်ငံတော်အစိုးရဘိုင်းရဲ့ဘဝဘဏ်ဘိုင်းရဲ့ပုံပြဘိုင်းဘိုင်းတွေညီနိုင်တံမြင်ဆွေးနွေးပြီးတော့နိုင်ငံတော်အတွက်နော်လောက်ကြပါဆိုရင် message လေးပေးတာပါဒီအခုပြည်တွင်းမှာရင်းနှီးမြှုပ်နှံမှုတွေပြပဖြစ်စီပေါ့နော်အထူးသဖြင့်ပြပရင်းနှီးမြှုပ်နှံမှုအားထင်းသလိုမျောလင့်ထားသူဝင်မလာသေးပါဘူးရှင်အဲ့တော့အထူးသဖြင့်ပေါ့နော်အရန်ငွေကြေးနေပါတဲ့ကိစ္စနဲ့ပတ်သက်ပြီးလူတွေကတော်တော်များများစိုးရင်နေကြပါတယ်အဲ့တော့ဘဏ်လုပ်ငန်းတွေပေါ်မှာပေါ့နော်ထိခိုက်လာနိုင်ပါသလားရှင်ကျွန်တော်မထင်ဘူးနော်ဟိုနိုင်ငံတော်ဆိုအဆက်ဆက်မှာเนาะနိုင်ငံချင်းတွေတော့ရှိတယ်တော့ရှိတယ်เนาะအခုဟိုဒီမိုကရေစီနေရရွေးကောက်တင်မြောက်တဲ့ဆိုလက်ထက်မှာလဲနိုင်ငံချင်းဝင် FTA လာတာတွေရှိတယ်နောက် FTA မလာလို့ဘာကြည့်ရမလားเนาะဆိုတော့ FTA မလာတာကျွန်တော်တို့တော့မဆိုင်ဘူးဘာနေတော့တိုက်ရမထိခိုက်ဘူးပြည်တွင်းမှာအစိုးရကတော့ GDP ဘယ်လောက်တက်နေတယ်လို့ပြောပါတယ်အဲ့တော့ဘာဖြစ်လို့ဒီကွာခြားမှုရဖြစ်နေတာလဲတစ်ဖက်ကစီးပွားရေးနေကြနေတယ်လက်တွေ့အနေအထားမှာအစိုးရကလည်း GDP ကကောင်းနေတယ်လို့အားကောင်းနေတယ်လို့ပြောနေတယ်အဲ့ဒီကွာခြားမှုကဘာကြောင့်ပါလဲရှင်အဲ့တော့ကျွန်တော်ထင်တာ perspective ပေါ့နော်ပုံရိပ်ကစီးပွားရေးလုပ်ငန်းရှင်တွေကသူတို့လုပ်ငန်းအတွေ့အကြုံရပြောတာပေါ့နော်နိုင်ငံတော် perspective ကြီးရင်တော့လေသူတို့ကိန်းနန်းတွေတက်နေတယ်လို့ဖြစ်နေနော်ဆိုတော့ perspective မတူတာပေါ့နော်ဒီလိုစားတော့โอเคအမြင်မတူတာအမြင်မတူတဲ့အတွက်တိုင်းပြည်အပေါ်မှာထိခိုက်မှုရှိနိုင်ပါသလားရှင်အခုလက်လောတော့ကျွန်တော်ဘာထိခိုက်တယ်ဆိုမမြင်ဘူးတလောကတော့ construction လေးကနည်းနည်းတန့်သွားတယ်အဲ့ဒါကတော့ပြောလို့ဟိုသူတို့ perspective ကအထက်မြင့်မြင့်ကြီးတွေမစောက်ချင်ခြင်းဘူးเนาะအကြောင်းအကြောင်းကြောင့်เนาะဆိုတော့ဟိုခေါ်ဆွင်းရတာရှိတယ်လေ construction ကတန့်သွားတယ်เนาะနောက်တစ်ခုကလူတွေရဲ့ဝင်ကလည်းမကောင်းတော့ဝယ်တဲ့အပိုင်းမှာတိတ်မလိုက်ဘူးအဲ့တော့နိုင်ငံရဲ့အမြင်နဲ့လုပ်တဲ့ဘိုင်းမှာပုံကကစီဝါရဲ့သမားတွေနဲ့သဘောထားနဲ့မတိုက်ဆိုင်နေရှိမကြမီယာပဲဒီဘိုဟိုဘာမှာပေါ့နော်အလုပ်အမှုဆောင်အဖွဲ့ဝင်ဆိုပြီးတော့ဒီဒါရိုက်တာ9ယောက်ကိုခန့်ပြီးတော့ပြန်လဲဖွဲ့စည်းလိုက်ပါတယ်အဲ့ဒီအတွက်ပို့ပြီးတော့ဘိုဟိုဘာထိထိရောက်ရောက်လုပ်ကိုင်နိုင်မယ်လို့ထင်ပါသလားရှင် Deputy Governor တွေခန့်တယ် Board of Director တွေခန့်တယ်နော်အဲ့တော့ပညာတတ်တွေပါတယ်အတွေ့အကြုံရှိတွေပါတယ်အဲ့ဘောဝိုင်း internal management တော့ပို့ပြီးကောင်းလာစရာရှိတယ်လို့ကျွန်တော်ယူဆတယ်နော် policy တွေချတဲ့နေရာ policy ဆို monetary policies interest policies စသဖြင့်ချတဲ့ပို့ထီအောင်နိုင်တယ်ကျွန်တော်ပုံကိကဘန်နေနဲ့ဘောဝိုင်းနဲ့အပိုင်းစဉ်းစားရတော့နော်ဟိုကျွန်တော်တို့ကဘောဝိုင်းရဲ့ထင်းကူးမှုစနစ်ပဲရှိတယ်ဥပမာတာကားနေနဲ့ပြောရင်အတိုးနှုန်းနေတော့ငွေလာစုရင်ဒေါ်လာမှာစုရင်စုရင်မဘလောက်ပေးရမလဲတော့ကျွန်တော်တို့ဘာမလာချင်းဘလောက်နဲ့ချိရမယ်အဲ့လိုပေါ့နောက်တစ်ခါသူတို့ rules and regulation အများကြီးထုတ်တယ်ကျွန်တော်တို့ကလွတ်လပ်လာနိုင်ငံပါနေလို့လွတ်လပ်ဖို့ဘောဘွား liberalize လုပ်ဖို့စဉ်းစားတော့နောက်တစ်ခုကပြောရရင်တော့ဟိုညီနိုင်တိုင်မျိုးပိုင်းပေါ့ဘောဘွားနဲ့ဘာနဲ့ညီနိုင်တိုင်မျိုးပိုင်းမှာနည်းနည်းအားနည်းတယ်ပို့ nation တော့ dosu ခေါ်တဲ့ civic ကအဲ့ဒါကို reinforce လုပ်ပေးတယ်ဘောဘွားနဲ့ပို့ရမယ်မကြောင်တဲ့ညနေပါတိုင်မင်းဆွေးနွေးပါနော်